Sarro, Amici e Giudici, Diablo e Collaborazione, e poi ho creato un nome e poi mi ho guardato in giro. Canasi di Nia, Sarro, BCDC, Orotra, Diablo e Dottor Giovanni Mattiani, poi mi ho guardato in giro. Canasi di Doma, Sarro, Nasa, Giungo e Gandhi, in giro. Canasi di Lima, Sarro, Everybody Heroes, ဒီ
စေတသိက်ကိုပြီးမြောက်လို့ဆရာဝန်ဖြစ်တဲ့အတွက်ကြောင့်သူ့မျိုးနဲ့မှာပဲစီဆိုင်မှာပဲပြန်ပြီးတော့လူမျိုးရေးကျောင်းအရေးဒီမှာမျိုးလုပ်ကဲ့ရဲ့ဆိုတာသိရတဲ့အကြောင်းကျွန်တော်တို့ရဲ့အင်မတန်ကိုဘောမြောက်မတာပြရပါတယ်ဒါဟာလည်းကျွန်တော်တို့အဖွဲ့တွေဘုံပဲနဲ့ကျွန်တော်တို့အဖွဲ့လှုပ်ရှားမှုဥပပေါ်ပါဝင်အားပေးနေကြတဲ့ပုဂ္ဂိုလ်တွေရဲ့ဆောင်ပကားကြီးရဲ့ရလာလေဖြစ်ပါတယ်အဲ့တော့မထောက်စတိကနေပြီးတော့ကျွန်တော်တို့မထောက်စတိကြီးကျွန်တော်တို့စက်တိုက်ဒီမင်းဘုံပဲ focus လုပ်ပြီးလုပ်ရတာနေပြီးတော့မထောက်စနာမှာကျွန်တော်တို့ community အတွက်တကြီးတွေအတွက်လိုအပ်တယ်ဆိုတဲ့အဲဆောင်ရှားမှုကျွန်တော်တို့ဆောင်ရှားမှုလိုအပ်တယ်ဆိုတာကိုတွေ့လာတဲ့အကြောင်းကျွန်တော်တို့ဖွင့်နေပြီးထောက်စက္ကန့်ဇန်နဝါရီကစပြီးတော့ခဏအထိတကြီးဆုံးချုပ်ရေးွယ်လာစီလာတိုင်းအဲ့လာရဲ့စနေနေ့နောက်ဆုံးပတ်မှာတွေ့ဆုံခဲ့တာဆိုရင်တွေ့ဆုံွယ်လုပ်ခဲ့တာဆိုရင်အခုဆိုရင်54ကြိမ်ရှိတော့ပါဘူးအဲ့တော့အဲ့ဒီ54ကြိမ်မှာကျွန်တော်တို့လုံးလှုပ်ရှားခဲ့တဲ့အားတွေကိုအောင်းရောင်းကတည်းကပေါ်မူခဲ့တဲ့ဒီဘောလာရဲ့ရဲ့ကျေးဇူးကိုပြန်တော့ပြန်တော့အားဖြင့်ကျွန်တော်ဒီနေ့ကျွန်တော်တို့ရောက်ရှိလာဖြစ်ပါလေအဲရောက်ရှိလာတဲ့ဒီလူဒီလူလေးဘုံမှုမှတ်တတ်တယ်ပါလေအဲ့တော့အဲ့ဒီကာလအတွင်းမှာအချို့ကလည်းကျွန်တော်တို့အခမ်းအနားကိုရောက်အောင်လာနိုင်တာရှိရဲ့အချို့ရောက်အောင်မလာနိုင်တော့လည်းပဲနောက်ပိုင်းကနေပြီးတော့လိုအပ်တဲ့ကျေးဇူးတွေလေးဆိုင်ဆိုင်ဒီလိုအခြေအနေကိုဆောင်ရွက်ပေးနေတယ်လည်းရှိပါတယ်အဲ့တော့ကျွန်တော်တို့ဒီတတိဆောင်ဆောင်ရေးနဲ့ပတ်သက်လို့လုံလာတဲ့အပိုင်းမှာဒီလူကြီးတွေရဲ့ကျမ်းမာရေးအတွက်ပေါ်စိတ်ကျမ်းမာရေးကိုကိုကျမ်းမာရေးအတွက်ပေါ်တဒါတာအဖွဲ့အစည်းရဲ့ဆရာဝန်များအသင်းကနေပြီးတော့ကျွန်တော်တို့စီစဉ်ပြီးတော့မြန်မာဆောင်ဆရာဝန်များကိုအနှဲ့ကျစိတ်ပညာအသိပညာတွေပေးတဲ့ပေါ်ပြောပွဲမှုတွေကိုလုပ်ခဲ့တဲ့အကြောင်းလည်းကျွန်တော်တို့ရဲ့ဘွယ်ဟာဥကြီးတွေအတွက်အရေးနဲ့နှစ်သက်ဖြစ်ရပါတယ်အကျိုးဖြစ်ထွန်းပါတယ်ဒါတို့လည်းကျွန်တော်တို့ဒီဆရာမြန်မာဆောင်ဆရာဝန်များအသင်းကိုဂုဏ်ပြုတဲ့ထက်ပါတဝူးကြီးရဲ့နာမကပဲနဲ့ဆရာဝန်အသင်းကိုဂုဏ်ပြုတဲ့အနေနဲ့ကျွန်တော်တို့ဂုဏ်ပြုလက်မှကျွန်တော်တို့စီစဉ်ထားပါတယ်အဲ့တော့နောက်ဆုံးကျွန်တော်တို့လက်ရှိကျွန်တော်တို့လုပ်နေတဲ့လုပ်ငန်းတွေထဲမှာဒီရင်းကျွန်တော်တို့စနေမှာကတော့တကြီးဆောင်ဆောင်ရေးအတွက်ကိုကျွန်တော်တို့ focus လုပ်တဲ့ခလေးရီအတွဲမူးယူမြမသာလင်းနံမြမရေကြီးမှုနဲ့ပတ်သက်ပါမြမသာတနင်္ဂနွေနေ့တိုင်းမှာဘရာဒါ community center မှာကျွန်တော်တို့ဖွင့်လှစ်ထားပါတယ်အဲ့တော့အခုဖွင့်လှစ်ထားတဲ့တင်နာဟာလေဗမာသာတည်ယူတက်တက်ဘုံပဲတဲ့ဗမာရေကြီးမှုနဲ့ပတ်သက်တာဒီနေ့ဗမာပြည်မှာပြောင်းလဲဖြစ်ပေါ်ထွက်တဲ့ဒီအပြောင်းလဲတွေ့တဲ့ဒီရေကြီးမှုထိတ်သိမ်းမှုတွေဒေသဆိုင်ရာဘုဒ္ဓတာတွေနဲ့ပတ်သက်လို့ဒီမှာရိုက်ထားတဲ့ဗီဒီယိုအတူလေးတွေကို5မိနစ်စာ3မိနစ်စာတွေကိုခလေးတွေကိုပြပြီးတော့ခလေးတွေရဲ့စိတ်ဝင်စားမှုသူတို့ရဲ့နားလည်မှုသူတို့ဘာသာကိုဘယ်လိုပြောတဲ့ပြောပြီးပြတဲ့ပြတာမှုသူတို့ရဲ့တုံ့ပြန်မှုကဘယ်လိုလဲဆိုရင်အဲ့ဒီကြားမှုမှာပါကျွန်တော်တို့ဖြစ်ပြီးအောင်ကိုနိုင်အောင်ကနေပြီးတော့စီစဉ်ဆောင်ရွက်ပြည့်စုံပါရဲ့အဲ့တော့ကျွန်တော်တို့အသက်အရွယ်ဆိုလူငယ်ဆိုပေမဲ့တချို့တဲ့စစ်တမ်းကိုရာယူနီဗာစီရောက်တဲ့ခလေးတွေဒီဂျမစာမြမရေးကြီးကိုစိတ်ဝင်စားတဲ့ခလေးတွေအတွက်လည်းစီစဉ်ပေးနေပါတယ်ဒါကကျွန်တော်တို့အစ်စ်ဒီမှာလုပ်နေတဲ့ကျွန်တော် PCC ရဲ့လုပ်ငန်းဒီပအနေနဲ့ကတော့နောက်ဆုံးကျွန်တော်တို့ပြီးခဲ့တဲ့နာကွန်ပျူတာနဲ့ equipment တွေကျောင်းသုံးစပွဲတစ်ထိုင်ဝိုက်ဘုတ်အဲ့ဒီဟာ
ကျွန်တော်တို့60ပေရှိတဲ့ကွန်တိန်နာတစ်လုံးသာကျွန်တော်တို့ပို့လိုက်တာကအခုရောက်နေပါပြီ။ရောက်ပြီ။ရောက်ပြီပြီးတော့ချေပတ်ဆိုရှင်ဒီမြန်မာ Records အဖွဲ့ကထုတ်ပြီးတော့မှဖြစ်ပါတယ်။ကျွန်တော်တို့မြန်မာ Records နဲ့ပူးပေါင်းပြီးတော့ဒီပြည်မှာ Vocational Training တွေပေးဖို့အတွက်ဖြစ်ပါတယ်။အဲ့တော့အဲ့ဒီဟာမှာလည်းကျွန်တော်တို့ဒီကပစ္စည်းပို့လိုက်ပြီးမပြီးပါဘူး။ဘုရားမှာဒီပစ္စည်းတွေကိုစနေတရသုံးပြီးပြီးတော့တင်တန်းတွေပေးပြီးတော့ Vocational Training တွေပြည့်အောင်ရေးရတယ်ကျွန်တော်တို့ဆက်လျှောက်လာအောင်မှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ရဲ့လှူရှာမှုတွေကျွန်တော်တို့ရဲ့အစီအစဉ်တွေထဲမှာ Volunteer ရဲ့အခမ်းအနားတွေကဆင်ဆက်မပြတ်ရှိနေမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့လည်းစိတ်ဝင်စားတဲ့လူမှုစုပူးပေါင်းပါဝင်ပြီးတော့ကျွန်တော်တို့ဒီလူဝန်းတွေအောင်ပြီးရေးပြီးဝိုင်းကြားကိုတိုက်ပင်းနေတဲ့လူမှုစုပါကျေးဇူးတင်ရှိပါတယ်ဘုရားရှင်။ကျွန်တော်တို့ဒုတိယအစီအစဉ်ရာကျွန်တော်တို့ Bombay Community Development Collaboration ရဲ့ Oral Driver တူဖြစ်တဲ့ဒေါက်တာကျော်မြင့်မာလီယာဝါစာပြုတော်ကိုပေးဆောင်ပေးပါမယ်။အားလုံးရဲ့ဒီကပါတက်တော့ကဒုတိယအပြန်လာသူငယ်တွေတူပြုံးနေဝလန်ဂျီရဲ့ဘူးလေးလေးဆိုကျွန်တော်အထူးဝတ်တာရေးပြတာဟုတ်မြားရရဲ့မနာဝမနာဝဆိုစပြီးပြီးပါတယ်ဟုတ်ကျွန်တော်ဇနီးရဲ့အိမ်မှာစစ်တော့အတွက်ဖွဲ့လို့ပြီးတယ်ဟုတ်ကျွန်တော်တို့ဒီလာနေ40ကျောင်းနေဟုတ်ဒီမှာလည်းအိမ်မဲတွေအများကြီးရှိတယ်ဒီပေါ်လာတဲ့ဆိုတော့တောင်းပါငယ်တော့တနားတော့ကြည့်ပြီးပါတနားဖြစ်တော့ကြည့်ပြီးတော့ဒါအချိန်ကြီးပြန်လာရဲ့ဘယ်လိုဆိုပြဆိုကျန်တော့ဘုံကြီးတယ်ကျွန်တော်ရေချဲနေပြီးတော့ PCDC board member အနေနဲ့ရောကျွန်တော်ရေချဲရအောင်လို့ဆို Thank you လို့ပြောချင်ပါတယ်နော်အချိန်ကြီးတော့ Thank you လို့ကိုကျိုးဘုံရဲ့ plan ကြတော့စိတ်ကျင်းပါတော့ဘာလုပ်ရမလဲလေးစားပါတယ်ကုန်ပြီ။ဒီမလာကလေးမှာဘာပြောအောင်လဲဆိုကြည့်တော့ဘုရားကျောင်းရဲ့တတိမလေးဆိုတော့ဝီကီပီးယားလည်းဝင်ကြည့်ဘုရားကျောင်းဆိုတဲ့ကောင်ပေါ်တော့ဖြစ်ကြပြီ။ဘုရားကျောင်းဆိုတာပိဋကစကားကြောင့်ဘုရားကျောင်းပိဋကစကားဘာလို့လဲဆိုလို့ရှိရင်ဘသူမှမတုံ့မနဲ့ကိုယ်စိတ်အရောက်ဘုရားကျောင်းရောက်တယ်အဘွားရောအဲဒီနေ့မှာဆက်ဖြစ်နေတော့ပါအစမတဲ့အမေနဲ့ခေါ်ပြီးအဲဒီစတာဘောကိုကဘုဒ္ဓဘောနဲ့ပုံပြီးတိုင်းပြည်တစ်ခုအသက်ပေးပြီးတိုင်းပြည်ကိုဝန်ကျေစစ်တပ်စကားအတန်ပြရတော့ပါဝန်ကျေရင်းဆိုတော့နောက်ပါဘောပါနောက်ပိုင်းဝန်ကျေတဲ့စကားအစင်ဘုဒ္ဓဘောနဲ့ community address တာလို့နော်ဆေးအတွင်းပြန်လာရှိတယ်ဝလန်တီယာဆိုတဲ့စတာလိုလိုပြောနေတယ်။အချိကစတာလည်းဒါနဲ့ဒီစတာစစ်ပြည်လိုလည်းစတာလိုဟုတ်ကွန်မြူနတီအကျိုးကိုဆောင်ရွက်ပေးတဲ့စတာ။အဲဒီကနေအချိကဝလန်တီယာလာစာစတာလာစာနဲ့တူတယ်။အခုချိန်မှာဝလန်တီယာလို့ဆိုတာကပတ်စာမယူပဲလုပ်ရတဲ့အလုပ်လို့ဖြစ်နေတာ။နော်။ပတ်စာယူယူပြီးလုပ်တဲ့အလုပ်ကိုချက်ကိုပို့ပြီးတော့တာလို့ရှိတယ်။ကိုကျူရောဒီနာကျူရောကိုကျူပြောကိုကျူရောကဒီတရားဟောတာတော့အတူလိုက်ပြလိုက်တယ်အတူပြရဆက်ပီတီလေးကိုစတင်ထားတာဖြစ်တယ်ကိုရဆက်ကိုရလိုက်ပြလိုက်ပဲအကျိုးရှိတယ်ရုံးတစ်ဖက်အကျိုးရှိတယ်သူဘီဟိုးကြီးတွေလည်းဖြစ်တော့ကျွန်တော်လည်းပိုက်စားတယ်ဆိုတော့အဲ့တိုင်းတော့ကျေးဇူးတင်တယ်လို့ပဲအဲ့ဒီအထူးသတ်တယ်ပြောလို့ပါနောက်လည်းဆက်ပြီးတော့ support လုပ်ပါကျွန်တော်တို့ VCDC အဖွဲ့ရှင်မှာ VCDC ရတဲ့ volunteer ဖြစ်တယ်နော် volunteer တွေဘုံပြုဆိုကျွန်တော်တို့ကဘုံပြုရတာပါနော်အားလုံးပဲပတ်သက်တဲ့ကိစ္စပါဝေလုံးတာပါလေနောက်လည်းဆက်လုပ်ကြပါ
ပြောရရင်ဒီလိုချိုးတာThank you.
of others and be of service to follow their fellow man. To care so much for your fellow man is a quality all too rare. Yet you give of your time and talents for all in need to share. May you feel the gratitude in our hearts for all of the good that you've done, the appreciation that we all feel for you is truly second to none. So thank you for being a volunteer. We are privileged to work with you. We want to know how appreciated you are, not just today, but the whole year through. Thank you. Thank you.
တော်နန်းကျော်
တို့ကလည်းဒီလိုကျွန်တော်တောင်းပန်တယ်ကျွန်တော်ပြေးပို့ပါပါတယ်ဆိုတော့ဒီစက်ကျမှာကျွန်တော်ကနာစီရင်ဒါနဲ့ကျွန်တော်တို့ refer ticket energy စီပြပါတယ် refer ticket price နဲ့ normal price က250 ပေါ့ချာဒီကရိုက်စတာ150 ကျော်ချာတယ်။ဒါကရိုက်စတာ50 ကျော်ချာတယ်။ message ပေးတော့ funding price ပေးတော့။ so အဲ့တော့ funding ကလည်းနည်းနည်းဆောင်းတော့တယ်။အဲ့လိုဝင်လာတဲ့ ticket တွေဆိုရင်ကြီးလာပြီးတော့ကျွန်တော်ကနားလည်ချင်တယ်။ funding price ကစားတယ်ကျွန်တော်ရာယူရတော့ဒီနေရာတွေ့ရစီမှာကျွန်တော်ကြောက်ပါတယ်
Thank you. Thank you.
Thank you.
Okay, good.